မင်္ဂလာပါဗျာ။တီဗီရန်ကုန်တိုင်းရဲ့နေ့လည်ခင်းသတင်းအစီအစဉ်ကိုတင်ဆက်ပေးပါမယ်။ကျွန်တော်ကတော့ဆွန်လင်းထပ်ပါ။တင်ဆက်ပေးခြင်းတဲ့သတင်းကောင်းစင်တွေကတော့မလေးရှားရောက်မြန်မာနိုင်ငံသားများကိုမိုဘိုင်းဖုန်းဖြင့်ငွေကူးလက်မှတ်တပ်တန်းတိုးပေး miş ဆိုတဲ့သတင်း။ကကစစ်ထူးနိုင်မှုစုရများထုတ်ပြန်ထားခြင်းမရှိသေးဟုဆိုတဲ့သတင်း။နေ့စဉ်မိုးလေဝသသတင်းအပအဝင် နိုင်ငံတကာတရိန်နပုံအနေနဲ့တရုတ်နိုင်ငံဂျာယီဝင်းជីဝမ်ရင်နဲ့အမေရိကန်ဒုတိယနိုင်ငံဂျာယီဝင်းချင်းရှာမန်းတို့တွေ့ဆုံဆွေးနွေးဆိုတဲ့သတင်းအဆရှိရဲ့စိတ်ဝင်စားစရာတင်ပြချက်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။မြန်မာဆောင်တင်ဆက်ပေးတဲ့နေတဲ့နိုင်ငံကတော့ မလေးရှားရောက်မြန်မာနိုင်ငံသားများကိုမိုဘိုင်းထင်းဖြင့်နိုင်ငံကူလက်မှတ်တက်တန်းတိုးပေးမည်ဆိုတဲ့သတင်းမှဖြစ်ပါရယ်။မလေးရှားနိုင်ငံကိုရောက်ရှိနေတဲ့မြန်မာနိုင်ငံသားတွေကင်ဆောင်းထားတဲ့နိုင်ငံကူလက်မှတ်တွေကိုမိုဘိုင်းထင်းနဲ့တက်တန်းတိုးပေးခြင်းကိုစောင့်ရက်ပေးသွားမယ်လို့မလေးရှားနိုင်ငံဆိုင်ရာမြန်မာတန်ရုံးကထုတ်ပြန်လိုက်ပါရယ်။ လေရှားစိုးရကကိုဗစ်ရောဂါကူးစက်ပြပွားမှုထိချုပ်နိုင်မှုအကြား2023ခုနှစ်ဇွန်လတရနေ့ကတည်းကစတင်ပြီးတိုင်းနိုင်ငံလုံးသောင်းလာမှုအပြေးအဝထိချုပ်တဲ့ Nationwide Total Lockdown ချမှတ်ထားတာကြောင့်တန်ယုံတွင်လူစုလူဝေးမဖြစ်ပေါ်စေရည်နဲ့ကိုဗစ်ရောဂါကူးစက်မှုမဖြစ်ပွားစေရည်တို့အတွက်တန်ယုံအနေနဲ့နိုင်ငံကူးလက်မှတ်တဒံထုတ်ခြင်းအသိက်လျှော့ထားခြင်း yay khi dolmat certificate of identity ထုတ်ပေးခြင်းကိုခိတာရဆိုင်ထားခဲ့တာဖြစ်ပါတယ်ယခုအခါမလေးရှားနိုင်ငံမှာလဲကိုဗစ်ရောဂါကူးစက်မှုမြင့်မားနေစေဖြစ်တာကြောင့်မြန်မာနိုင်ငံသားများအတွက်နိုင်ငံကူးလက်မှတ်တက်တန်းတိုးခြင်းလုပ်ငန်းများကိုမိုဘိုင်းတွင်တွေနဲ့စောင့်ရက်ပေးသွားမယ်လို့သိရပါတယ်တက်တန်းတိုးစောင့်ရက်ခြင်းကိုမြန်မာနိုင်ငံသားများအများဆုံးနေထိုင်လောက်ကံ့ရဒေတာတွေဖြစ်တဲ့ ကော်လလပူမျိုးကျိုဟိုပိနန်းတို့မှစောင့်ရဲပေးမှဖြစ်ပြီးအခြားဒေသများရှိမြန်မာနိုင်ငံသားတွေအနေနဲ့နိုင်ငံကူးလက်မှတ်တက်တန်းတိုးခြင်းလုပ်ငန်းများကိုလကောက်မိုဘိုင်း팀များနဲ့ဆက်သွယ်စောင့်ရဲနိုင်တယ်လို့သိရပါတယ်။တန်ယုံမှနိုင်ငံကူးလက်မှတ်တက်တန်းတိုးခြင်းကိုဇွန်လနဲ့ဇွန်လလအတွင်းနိုင်ငံကူးလက်မှတ်တက်တန်းကွန်ဆုံသွားသူများကိုသာလက်ခံစောင့်ရဲပေးမှဖြစ်ပြီးမြန်မာတန်ယုံအနေနဲ့ total lockdown ချမှတ်ထားတဲ့ โซลอนနဲ S <S <S ့ဇွန်လိုင်လာအတွင်းနိုင်ငံကူးလက်မှတ်တက်တန်းကြော်လွန်သူများကိုဥပစာပေးဆောင်ရွက်သွားမယ်လို့သိရပါတယ်။နိုင်ငံကူးလက်မှတ်တက်တန်းကြော်လွန်သူတွေအနေနဲ့ online appointment ရက်ချိန်းရယူပြီးတက်တန်းတိုးခြင်းလုပ်ငန်းများကို August လ9ရက်ကစတင်ပြီးတင်ယူမှာဆောင်ရွက်ပေးသွားမယ်လို့သိရပါတယ်။ဒါ့အပြင်ယာယီခီးသောလက်မှတ် CI Certificate of Identity ကိုလည်းလေးလက်မှတ်ရရှိနိုင်မှုအပေါ်မူတည်ပြီး အကန့်အအတန့်နဲ့ထုတ်ပေးသွားမှာဖြစ်လို့နိုင်ငံကူးလက်မှတ်တက်တန်းတိုးခြင်းကိုလည်းမြန်မာနိုင်ငံသားများအနေနဲ့ကျุတိရချင်းရယူတဲ့အခါအခက်အခဲတစုံတရာရှိပါကတန်ရုံရဲ့တယ်လီဖုန်းအမှန်39 8339 2992သက်တွင်မေးမြန်းနိုင်တယ်လို့မြန်မာတန်ရုံကထုတ်ပြန်ထားပါရခင်ဗျာနောက်ထပ်သတင်းဒီပုံအနေနဲ့ကာကွယ်စီးထိုးနှံမှုစွရဲ့များထုတ်ပြန်ထားခြင်းမရှိသေးဟုဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ် ဒီမိုးကိုယနေ့စညနေပိုင်းမှာရန်ကုန်တိုင်းဒေသကြီးအတွင်းမှာကောက်ကွဲစေးတွေထိုးနှံမှုစုရက်တွေထုတ်ပြန်ထားတာတွေဟာတရင်အမှားသာဖြစ်ပြီးလက်ရှိမှာကောက်ကွဲစေးတွေကိုဖြန့်ဝေဆဲတာဖြစ်တယ်လို့စံမာရေးဝန်ကြီးဌာနကတာဝန်ရှိသူတေအိုးကိုရန်ကုန်တိုင်းကစာရေးသားမေးမြန်းရာမှာပြန်လည်ဖြေကြားပေးခဲ့ပါတယ်။ဇွန်လ28ရက်ညနေပိုင်းကလူမှုကွန်ရက်မှာကောက်ကွဲစေးထိုးစုရက်တွေဆိုပြီးနေရ ကြိစာနဲ့ဖုန်းနံပါတ်ညှဝေခဲ့တာတွေရှိပြီးအဆိုပါကိစ္စကိုဆက်သွယ်မင်းမြတ်ရလက်ရှိမှာညှွန်ကြားထားတာရှိဘူးလို့ဆိုပါတယ်။ဒီရပ်ပိုင်းမှာကာကွယ်စည်းတွေလည်းအစုလိုက်ရောက်ပြီးဆိုတော့ကာကွယ်စည်းထိုးနှံမှုအတွက်အားလုံးကစေအားထပ်တန်နေကြတယ်ဆိုတာသိပါတယ်။အ мян ဆုံးထိုးနှံပေးဖို့လည်းတပ်ဆိုင်ရာဌာနအသေးတီကဆောင်ရွက်လျက်ရှိပါတယ်။အခုရပ်ပိုင်းမှာနီဗီယော်နဲ့မန္တလေးမှာဒုတိယအကြိမ်ထိုးနှံရမယ်သူတွေအတွက် ဆိုင်နောပန်းကာကွယ်စေးကိုထိုးနှံပေးလျက်ရှိသလိုတချိန်တည်းမှာအသက်65နှစ်အထက်တွေကိုစုရက်အချို့မှာထိုးနှံပေးတာရှိပါတယ်။ဒါဟာအစုလိုက်ထိုးနှံပေးသေးတာမဟုတ်ပါဘူး။ဒီနေ့မှာကာကွယ်စေးတွေကိုစားတင်ပို့ဆောင်နေပြီးအချို့တိုင်းပြည်နယ်တွေမှာရောက်ရှိနေပါပြီ။များမကြမီရှေးလပထမအပတ်မှာတိုင်းပြည်နယ်အသီးသီးမှာအစုလိုက်ထိုးနှံနိုင်ဖို့ယာဉ်မဆောင်ရွက်လျက်ရှိကြောင်း တရင်းစကားပါလို့ပါတယ်လို့ကျမ်းမာရင်ဝင်ချင်းဌာနတာဝန်ရှိသူတို့ကပြောပါတယ်။ဇွန်လရ29ရက်နေ့ကကျမ်းမာရင်ဝင်ချင်းဌာနပြည်သူကျမ်းမာရေးနဲ့ကုသရေးဦးစီးဌာနကတရုတ်ပြည်သူတမရနိုင်ငံကရောက်ရှိလာတဲ့ကိုဗစ်ရောဂါကာကွယ်ဆေး၃တန်ကိုနေပြည်တော်ကောင်စီနယ်မြေတိုင်းဒေသကြီးနဲ့ပြည်နယ်အသီးသီးကိုဥတီအုပ်စုလူဦးရေနဲ့ဦးစားပေးအစဉ်အစီအစဉ်တွေနဲ့အညီပြည်သူများ အများဆုံးထိုးနှံပေးနိုင်ရင်အဲ့တော့သတ်မှတ်လမ်းကြောင်းစံချိန်စံညွှန်းများအတိုင်းပို့ဆောင်ဖြံပြူပေးလည်းရှိတယ်လို့သိရပါတယ်ဖြံပြူပေးရမှာမနေ့ကနေ့လယ်ပိုင်းအထိနေပြီးတော့ကောင်စီနေမီအတွက်ကာကွယ်စေးအရေးအတွက်16000ဘကိုးတိုင်းဒေတာကြီးအတွက်ကာကွယ်စေးအရေးအတွက်2004အေယာဝတီတိုင်းဒေတာကြီးအတွက်ကာကွယ်စေးအရေးအတွက်400ရောက်ရှိပြီးဖြစ်ကား ကျမ်းပင်ရဲ့နဲ့တိုင်းဒေသကြီးများတို့လည်းဆက်လက်ဖြန့်ဖြူးနေတယ်လို့သိရပါဗျာ။တရပြင်မြေပြင်ခီးလန်းချောင်းကနေကောက်ဝဲစေးများကိုဖြန့်ဖြူးပေးနေပြီးဝေးလျံခက်ခဲဒေသများကိုတပ်မတော်လီနဲ့မြမလီချောင်းတို့ရဲ့အကူအညီနဲ့လေချောင်းခီးကြီးတွေကလည်းကောက်ဝဲစေးများဆက်လက်ဖြန့်ဖြူးပေးနေတယ်လို့သိရှိရပါ रे ခမညာ။ဆက်လက်တည်ဆပ်ပေးနေတဲ့တွင်ကတော့နေ့စဉ်မိုးလေဝသတွင်ပဲဖြစ်ပါ रे ။ မိုးလေဝသနဲ့ဇလာပေရာဦးစီးဌာနကထုတ်ပြန်ထားတဲ့ဇွန်လ28ရက်နေ့အတွက်မိုးလေဝသအခြေအနေကတော့ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ဖြစ်ပေါ်နေသောလေပြင်းအရေးယွန်းသည်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းနှင့်ရင်းနှီးဆက်စပ်လျက်ရှိသောဘင်္ဂလားဒေ့ရှ်ကမ်းခြေနှင့်အနောက်ဘက်ဘင်္ဂလားပင်လယ်ကမ်းခြေအနီးသို့တွင်ဆက်လက်တရှိနေပါれ။ကပ္ပလီပင်လယ်ပြင်နှင့်ဘင်္ဂလားပင်လယ်အော်တို့တွင်မုန်တိုင်းအကောင်အယားများအားလုံးကောင်းနေပါれ။ ချင်းညညတီခံမှန်းကြကတော့စကိုင်းတိုင်းဒေသကြီးအောက်ပိုင်းတွင်နေရာကွက်ကြ။မန်လီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့တွင်နေရာကြဲကြဲစကိုင်းတိုင်းဒေသကြီးအထက်ပိုင်းရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းနဲ့ကယားပြည်နယ်တို့တွင်နေရာဆိတ်ဆိတ်နဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံ့ပြမိုးထစ်ချုံရွာပြီးရှခိုင်းပြည်နယ်ကရင်ပြည်နယ်နဲ့မော်ဘီနယ်တို့တွင်ဒေသအလိုက်နဲ့ပဲခူးတိုင်းဒေသကြီးရှမ်းကုန်းတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီး ကချင်ပင်နယ်နဲ့ချင်းပင်နယ်တို့တွင်နေရာကွက်၍မိုးကြီးနိုင်ပါတယ်။ရွာရန်ရွာနှုတ်ပြေဖြစ်ပါတယ်။ညမပင်လေပင်အခြေအနေကတော့ညမကဲယုန်တက်ချိန်နေ့ကမ်းလွန်ပင်နယ်ပင်တို့တွင်ရာဖန်ရခမိုးသက်လီပင်များကြောက်ရောက်ပြီးလှိုင်းကြီးနိုင်ပါတယ်။မိုးသက်လီပင်ကြတဲ့ရေပြင်းပြင်းလေသည်တနားရင်မိုင်60အထက်တိုက်ခတ်နိုင်ပါတယ်။လှိုင်းမြင့်မှာညမကဲယုန်တက်ချိန်နေ့ကမ်းလွန်ပင်နယ်ပင်တို့တွင် ကိုဝေမဆတ်နှပ်ပေခံရှိနိုင်ပါတယ်။နောက်နှစ်ရက်တော့ခမှန်းချက်ကတော့ရခိုင်ပင်တွေတွင်မိုးဆလတ်ပုံနေမီနေပြည်တော်နဲ့အနည်းတစ်ဝိုက်အတွက်ယနေ့ညနေတီခမှန်းချက်ကတော့နေရွက်ကွက်ကြားမိုးထစ်ချုံရွာမီရွာဟင်းရွာနှုံးပြဖြစ်ပါတယ်။စံကုန်မျိုးနဲ့အနည်းတစ်ဝိုက်အတွက်ယနေ့ညနေတီခမှန်းချက်ကတော့မိုးအင့်အင့်ထစ်ချုံရွာမီရွာဟင်းရွာနှုံးပြဖြစ်ပါတယ်။မန္လီမျိုးနဲ့အနည်းတစ်ဝိုက်အတွက်ယနေ့ညနေတီခမှန်းချက်ကတော့ ၄0%ကျော်သောထစ်ချွန်ရောဂါများရောယံရောနှုံ80%ဖြစ်ပါတယ်။ယင်းနှင့်ညမဆန်တော်ကျင်း900ခွဲကျင်းတန်တော်ချံများရာဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ဖြစ်ပေါ်နေသော low pressure area သည်ဘင်္ဂလားပင်လယ်အော်မြောက်ပိုင်းတွင်ရင်းနှင်းဆက်ဆက်လျက်ရှိသောဘင်္ဂလားဒေ့ရှ်ကမ်းခြေနှင့်အနောက်ဘင်္ဂလားပင်လယ်ကမ်းခြေဤတို့တွင်ဆက်လက်တရှိနေပါသည်ခင်ဗျာ။ဆက်လက်ပြီးနိုင်ငံတကာသတင်းတပုတ်အနေနဲ့တရုတ်နိုင်ငံကြ འི་ ဝင်ကြီးဝမ်ယီနှင့် အမေရိကန်ဒုတိယနိုင်ငံသား၏ဝင်ကြီးရှာမန်တို့တွစ်ဆုံဆွေးနွေးတဲ့တဲ့ရင်ကိုတင်ဆက်ပေးပါမယ်။တရုတ်နိုင်ငံကိုရောက်ရှိနေတဲ့အမေရိကန်ဒုတိယနိုင်ငံသား၏ဝင်ကြီးကိုတရုတ်နိုင်ငံနိုင်ငံတော်ကောင်စီဝင်နဲ့နိုင်ငံသား၏ဝင်ကြီးဝမ်ယီကတင်းနှလာနေ့ကလက်ခံတွစ်ဆုံခဲ့ပါတယ်။အမေရိကန်ကိုအထက်စီးစံနာတွေနဲ့မလိုမုန်းတာမှုတွေကိုလွှတ်ချဖို့စင်ချင်းုံတရားနယ်လက်တွေ့ကျတဲ့တရုတ်မူဝါဒကိုပြောင်းလဲဆောင်ရွက်ဖို့တောင်းဆိုလိုက်တယ်လို့ CGDN ကခြေသားလိုက်ပါတယ်။တရုတ်အမေရိကန်ဆက်ဆံရေးဟာစိုးရွားတဲ့ခက်ခဲမှုတွေနဲ့ရင်ဆိုင်နေရချိန်မှာနိုင်ငံဆက်ဆံရေးဟာထိတ်တဲရင်ဆိုင်ရေးကိုဥတီမလားတိုးတက်မှုကိုဥတီမလားအဲ့ဒါကိုအမေရိကန်ဘက်ကမှန်ကန်စွာရွေးချယ်နိုင်ဖို့အသေးအသင်စဉ်းစားဖို့လိုအပ်ပြီးလို့လည်းတရုတ်နိုင်ငံခြားရေးဝန်ကြီးဝမ်ယီကပြောကြားခဲ့ပါတယ်။ရှာမန်ရင်ခီဟာအပြန်လည်ဆက်သွယ်ဆွေးနွေးမှုနဲ့ အစိပ်ပိုင်းတစ်ခုအဖြစ်ဝန်ရင်ကပြောလိုက်ပြီးနှစ်ဘက်စလုံးဟာအပြန့်နဲ့နားလည်မှုကိုတုံးမြှင့်ပြီးနားလည်မှုလွမ်းနေတာတွေကိုခြေဖြတ်ပြရမယ်ထင်မြင်ချက်အလဲတွေကိုရှောင်ရှားပြီးပုံမှန်ဆက်တွေ့ပြောဆိုမှုတွေကတဆင့်ကြွဲပြဌာနာမှုတွေကိုပုံမှန်ကောင်းမွန်အောင်စီမံကိန်းတွေတည်နဲ့လို့ပြောလိုက်ပါတယ်တရုတ်ရဲ့ဖွင့်မျိုးတိုးတက်မှုဟာတရုတ်ပြည်သူတွေအလုံးအဝပျော်ရွှင်မှုကိုရှာဖွေပေးဖို့ရည်ရွယ်တာဖြစ်ပြီးအမေရိကန်ပြည်ထောင်စုကိုစိန်ခေါ်ဖို့ အစာထုတ်ဖို့မဟုတ်ဘူးလို့လည်းသူကပြောပါတယ်အမေရိကန်ဘက်ကအနိုင်ရှုံးလို့ကျွန်တော်တို့စိတ်မဝင်စားဘူးတရုတ်ရဲ့ဖွံ့ဖြိုးတိုးတက်မှုဟာအမေရိကန်ကြာဆင်းလာတာပေါ့အခြေပြူတာမဟုတ်ဘူးလို့သူကပြောပါတယ်အမေရိကန်ဒူဝင်ဂျီရှာမန်ကလည်းကဘာပေါ်မှာအမေရိကန်နဲ့တရုတ်တို့ရဲ့နိုင်ငံဆက်ဆံရေးဟာအရေးကြီးဆုံးဖြစ်တယ်လို့ပြောပြီးအမေရိကန်ပြည်တော်စုဟာတရုတ်နဲ့ပွင့်လင်းပြီးဒဲတို့ကြတဲ့ဆက်သွယ်ပြောဆိုမှုတွေဆက်လက်လှုပ်ဆောင်သွားမယ်လို့ ပြောင်းလဲပြောကြားခဲ့ပါတယ်။နိုင်ငံစလုံဟာငိမ့်ချဆော်အတူရှင်တွဲနေထိုင်နိုင်တယ်လို့အမေရိကန်ကယုံကြည်ကြောင်းလဲရှာမန်းကပြောပါတယ်။တရုတ်ဖွင်မျိုးတိုးတက်မှုကိုကန့်တန့်ပို့ရောထိန်းချုပ်ပို့ရောအမေရိကန်ကစိတ်မဝင်စားပါဘူးလို့ပြန်ပြောပါတယ်။တရုတ်ဖွင်မျိုးတိုးတက်မှုကိုအမေရိကန်ကမြင်လို့ပါတယ်လို့သူမကဆက်ပြောပါတယ်။ခြားနားမှုတွေရှိနေတာတော့မှအမေရိကန်နဲ့တရုတ်တို့ဟာ ไต้หวันตีแย่นี้ละเนี่ยဆက်ွယ်ဆွေးနွေးနိုင်ကြပါတယ်နှစ်နိုင်ငံဆက်ဆံရေးတိုးတက်ဖို့နှစ်ဖက်စလုံးကပူးတွဲလှုပ်ဆောင်ကြဖို့မျှော်လင့်ပါတယ်လို့လဲအမေရိကန်ဒုတိယနိုင်ငံခြားရေးဝန်ကြီးကပြောဆိုလိုက်ပါတယ်အဲ့ဒီပြင်တရုတ်တ당နိုင်ငံ ਨੇ ငူဝါးရာကိုထောက်ခံပြီးไต้หวันလွတ်လပ်ရေးကိုမထောက်ခံမှာဘူးလို့လဲရှာမန်းကထပ်လောင်းပြောကြားခဲ့ပါတယ်ခင်ဗျာ Thank you, Thank you. ကျေးဇူးတင်တယ်စပေးခဲ့တာကတော့တီဗီရန်ကုန်ထိုင်းရေနေလည်နေသတင်းအစီအစဉ်ပဲဖြစ်ပါတယ်တိရှိအပ်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်ကတော့ဆောင်းရင်းထပ်ပါ